ရင်က12ရာဒီပတ်လုံးတင်မောစိုက်ကပ်နိုင်တဲ့ဗမော်စိုက်ကပ်ဟာအခုဆိုရင်တင်မောတွေမစိုက်ကပ်နိုင်တော့ပါဘူးဗမော်မြို့နားကအေရီမြစ်ကြောင်းဟာမိဇာပုံကြီးတွေနစ်စဉ်ရက်ဆက်များလာတာကြောင့်မြစ်ကြောင်းပြောင်းနေပြီးမြစ်အလှလည်းပြက်ဒေသခံခီးတွားလာသူတွေခက်ခဲဖြစ်နေတာတွေ့ရပါတယ်ဗမော်မြို့ရဲ့အထက်နမိုင်ကျော်ကွာဝေးတဲ့ငပြောတော့ကျွန်းကြီးမိုက်ကာစတဲ့ရွာတွေတစ်လျှောက်ကအေရီမြစ်ထဲမှာလွန်ခဲ့တဲ့2017ခုနှစ်ကစလို့စီပွားရေးလုပ်ငန်းရှင်တွေကစင်ရန်ရရတွေအသုံးပြုပြီးတရားမဝင်ရွှေတုပေါ်ခဲ့ကြပါတယ်အဲ့ဒီလိုရွှေတုပေါ်ရာကနေစွန့်ပစ်လိုက်တဲ့ရွှေသဲဆန်တဲ့မြုံကြောက်တွေဟာဖုတ်မြေလိုဖြစ်ပြီးအရှိဘက်ကန်အရာတွေမြစ်ကျမ်းပင်ဟာမြင့်တက်လာတဲ့အတွက်အခုဆိုရင်မြစ်ကျောင်းဟာအနောက်ဘက်ကန်ကိုတိုက်စားပြီးလမ်းကြောင်းပြောင်းစစ်စစ်နေတာတွေ့ရှိရပါတယ်အခုဆိုရင်ဗမော်တင်မောစစ်ရှိတဲ့အရှိဘက်ကန်ကိုတင်မောတွေမစိုက်ကပ်နိုင်တော့တာကြောင့်ဗမော်မြို့ရဲ့အောက်ဘက်၃မိုင်လောက်ဝေးတဲ့ညောင်မင်တာစိတ်မာတာတင်မောစိုက်ကပ်နိုင်ပါတယ်အဲ့ဒီကတဆင့်ကုန်ပစ္စည်းနဲ့ခီးတယ်တွေကိုဆက်လီတွေနဲ့ဗမော်စိတ်ကန်းရောက်တဲ့အထိပြန်လည်တည်ဆောင်နေရတာကြောင့်အပူကုန်ကြငွေတွေထပ်ဆောင်ပေးနေရတယ်လို့ဗမော်မြို့ကန်တွေကပြောပါတယ်ဗမော်မြို့ဟာရေကြောင်းလမ်းတစ်ခုတည်းကိုပဲအားကိုးနေရတာပါအခုလိုတင်မော့တွေမဆက်ကပ်နိုင်တော့တဲ့အချိန်ကဆက်လို့ခီးတွန်းလာရင်းနဲ့ကုန်စည်စစ်မှုတွေခက်ခဲနေပြီးကုန်ကြစိတ်များတာကြောင့်ကုန်ပစ္စည်းတွေလည်းဈေးတက်လာနေပါတယ်ဒီဗမော်မြို့ကိုတင်မော့ကြီးတွေဆက်လီကြီးငယ်ဆက်နေရသည်ထွက်နေအောင်ဆိုရင်နိုင်ငံတော်အစိုးရအနေမှလုံးမသားနဲ့ဖြစ်နိုင်မယ်လို့ကျွန်တော်တို့ကဒီလိုယူဆပါတယ်ဆန္ဒရည်တင်မောမဆက်ကနိုင်ဘူးဆိုရင်ကျွန်တော်တို့ဗမော်မျိုးဟာတင်မောစိတ်ဂိတ်ဆုံးဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့မာလီယာနေစပြီးမှတက်လာတဲ့တင်မောကြီးတွေကကုန်တင်ခီးတဲ့တင်နဲ့နေရဗမော်မျိုးကိုဆန္ဒရည်မထွက်နိုင်ဘူးဝင်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကုန်စည်နှုန်းတွေကြီးမြင့်လာလို့ကျွန်တော်ပြည်သူများခီးတဲ့များသွားလာရေးတွေအခက်အခဲဒုက္ခတွေနဲ့အများအားအဲ့ဒါလေးတွေရင်ဆိုင်နေရမှာဖြစ်ပါတယ်ခင်ဗျာရွှေတူးတဲ့ကစက်ကြီးတွေနဲ့တူးဖို့ပြီးမိစားတွေကိုမြစ်ထဲမှာပဲပြန်ပုံပြီးဖြစ်တယ်လို့စွန့်ပစ်ကြတာပါမြစ်ကြောင်းပြောင်းနိုင်ရဲ့နောက်ဆက်တွဲအနေနဲ့ရွာတွေပျက်စီးတာတိနမင်တွေပျက်စီးတာနှစ်တိုင်းဖြစ်နေကြပါအဲ့ဒီလိုမြစ်ကြောင်းပြောင်းလဲမှုကြောင့်ဗမော်မြို့နယ်မမလင်းရေလဲကောင်းဆင့်နောင်ကာတပီကုံစတဲ့အေရီမြစ်အနောက်ဘက်ကန်းကရွာ20ကျော်ဟာမိုးရတီမှာအေရီမြစ်ရဲ့တိုက်စားမှုကြောင့်အင်ရန်စက်ကင်းချံမြေတွေပျက်စီးဆုံးရှုံးမှုနဲ့ကြုံတွေ့နေရတယ်လို့ရွာသားတွေကပြောပါတယ်မြစ်ရဲ့တိုက်စားမှုတံကိုအဆိုးဆုံးခံခဲ့ရတဲ့နောင်ကာကြေးရွာသားတူဖြစ်တဲ့ဦးကျော်ဝေကပြည့်ခဲ့တဲ့မိုးရာဒီမှာသူတို့ရွာကအင်ဂျင်20ကျော်ပျက်စီးဆုံးရှုံးခဲ့ရတယ်လို့ပြောပါတယ်ဒီနှစ်မှာဆိုလို့ရှိရင်အင်ဂျင်20ကျော်တော့ဖျက်လိုက်ရတယ်ရေတိုက်စားမှုကြောင့်ကျွန်တော်တို့ဒီမိုးရာဒီနဲ့ပတ်သက်တာလို့ရှိရင်အားခက်ခဲတယ်ရေလာမိုးတာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကဘာတွေမြုပ်ခံပြီးရေတွေနစ်လာပြီဆိုလို့ရှိရင်ကဘာတွေကလည်းပဲ့လူနေမှုကလည်းဟိုအခက်ခဲလေတအားကြုံကဘာတွေကပြူခဲ့တာကြောင့်လည်းအဲ့လိုမျိုးရေတွေကတိုက်စားတဲ့ခါကျတော့ရေလည်းအရန်စီးတယ်လေအဲ့လိုမျိုးဖြစ်တယ်ဒီနားမှာဆိုတော့ဒီနေရာတွေပဲအခုလက်ရှိရှိနေတဲ့နေရာတွေကဒါမြင်းတက်ဒါမြင်းနေရာတွေဟိုဘက်ကရွာဆိုလို့ရှိရင်လည်းဟိုဘက်ကလည်းဒါနောက်ကပဲလေဒီမှာစားတယ်မှာဒီကနောက်ကဒီဘက်တွေဆိုတော့ရှောက်ပဲအဲ့လိုရေတိုက်စားမှုဖြစ်ဒါအပြင်ပြီးခဲ့တဲ့မိုးရာတွေတုန်းကဗမော်မြို့အထက်နားမှာအီယာရီမြစ်ထဲစီဝင်တဲ့တာပင်မြစ်ကြီးကြီးမှုကြောင့်ဗမော်မြို့နယ်ကမင်းချမ်းမြို့တက်စီကောမန်တောင်စတဲ့ကြေးရွာတွေကဒေသခံရွာသားတွေရဲ့လေယာဉ်မြေတွေထောင်ထဲချီပျက်စီးဆုံးရှုံးခဲ့ရတယ်လို့သိရပါတယ်ဗမော်မြို့နယ်ကပြည်နယ်လွတ်တော်ကိုယ်စားလှယ်ဥထွန်းရှိန်ကအခုလိုမှတ်ချက်ပေးပါတယ်။ရွှေကျင်တဲ့အဖွဲ့အစည်းကိုကျွန်တော်တို့ဒီအဒုတိယမြစ်ကြီးရဲ့အထက်ကျွန်တော်တို့ဒီဘူတော်နဲ့ကျွန်တော်တို့စင်ခန်းအထက်မှာလည်းတစ်ခါသွားကျင်တဲ့ခါကျတော့အဲ့ဒီမှာလည်းတစ်ခါကျွန်တော်တို့ဒီမြစ်ကြောင်းကြီးကရေဆွေးရကောင်းနိုင်မှာအဲ့ဒီအထက်မှာရှိတဲ့ကြီးရွာတစ်လျှောက်ပေါ့နော်ဒီအနောက်ဘက်ကကြီးရွာတွေပဲသူတို့စိုက်ပျိုးမြေတွေအများကြီးပြူသွားတယ်။ဒါနဲ့ပတ်သက်ပြီးမှကျွန်တော်တို့ပြည်နယ်ကိုကျွန်တော်တို့အရေးယူဆောင်ပေးဖို့ကျွန်တော်တင်ပြတောင်းဆိုခဲ့တာရှိပါတယ်။ဒီတိုက်စားမှုကိုမကာဝေဘူးရှင်နိုင်ငံတော်နဲ့မကာဝေဘူးရှင်ဒီကြီးရွာတွေကသူတို့ရဲ့ရွာမြေတွေပျက်စီးသွားမယ်၊ချမ်းမြေတွေပျက်စီးသွားမယ်ဆိုရင်နောက်ဆုံးသူတို့ရဲ့လူမှုစီးပွားဘဝတော့ကျွန်တော်တို့ကဒါအုံနေပေါ့။ဆင်းရဲနှောင့်မှားမှုရှို့ချရေးရာဂိုင်းတို့ကတော့ကျွန်တော်တို့နိုင်ရမှာမဟုတ်ဘူးနဲ့မြင့်တက်လာမယ့်အနေအထားမျိုးရှိပါတယ်။ဒီဒေသမှာနေတဲ့ကျွန်တော်ကြီးတဲ့ပြည်သူတွေကတော့ဒီအနေအထားမျိုးကျွန်တော်တွေ့ရပါတယ်။အဲ့ဒီလိုမြေတိုက်စားမှုကြောင့်ပျက်စီးဆုံးရှုံးရတဲ့အခြေအနေတွေကိုကူညီဆောင်ရွက်ပေးဖို့ဗမော်မြို့နယ်အာဏာပိုင်တွေကိုအချင်းချင်းတောင်းဆိုထားပေမဲ့အခုချိန်ထိလိုင်းအောင်ကူညီပေးတာမရှိဘူးလို့ရွာသားတွေကပြောပါတယ်ခင်ဗျာ။